ွေတိုင်ကံကောမြို့နယ်အနောက်ကံကောမုံလေတို့ရကျောင်းပဓာနနိုင်ကဆရာတော်ကျေးဇူးတော်ရှင်အကမဟာကမ္မထာနာစရိယမုံလေတို့ရဆရာတော်ဖျားကြီးကံကောမြို့နယ်မှုလေရွာ15ကျိန်မြောက်မုံလေဆေတရားစခန်းတွင်၈ရက်တလ2009ခုနှစ်ည9နာရီချိန်ဟောကြားချင်းမြင့်တော်မူသောရှင်ဘီရင်ရင်းနဲ့ကြံကင်းသောအမျိုးသမီးလေးတို့ကြောင့်ဥပမာပြခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ကြရတော်အမေတော့နန္ဒငါးပါးကိုအာယုံပြည့်ညီညာပြပြကြတော့ညာရှင်သမားတို့အားယုံတင်ရလို့လဲဆုံးမွေးရှိကုန်ပူဇော်ကုညောမာလယောလိုကြသောကုဇွန်တပနာမစေရနာဗလာပညာဝရိယတို့ကြောင့်မိတော့အလိုရှိအတောင်းတအံသောမအိုမတိအမြဲနေသောနိဗ္ဗာန်တော်၎င်းဒုက္ခအခါတိတ်ချုံရာဖြစ်သောနိဗ္ဗာန်တော်၎င်းတထောင်ငါးရာခိရေသားတို့ချုံရာငင်းကသင်္ဃပြင်တော်လိုက်ပန်တော်၎င်းမိမိတို့ယခုအာထုတ်ဆက်ဖြစ်သောဤပတ္တနာညာတိလေးမြန်စွာမင်းညာတို့ကျေးဇူးပြုနိဗ္ဗာန်တော်မြဲမှောက်ပြုရန်နိုင်ကြသည်ဖြစ်စေမူလနှစ်ဖြာတစ်ခေါက်တတဗုဒ္ဓဝါတ္တတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတ္တတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတ္တတောသမ္မာသမ္ဗုဒ္ဓတ္တတရားနာတယ်တရားအထုတ်တယ်တရားလေ့လာတယ်ဆိုတာမိမိခန္ဓာမှာရှိတဲ့တရားနဲ့အပိညာဉ်နဲ့ထပ်သွားဖို့လို့လေနော်ပါဗျာရှိတဲ့တရားဆိုတော့အာယုံနဲ့ ద్వార တာတိုင်းပြီးပေါ်လာတဲ့ခန္ဓာ၅ပါးကိုပြောတာနော်ပါဗျာအာယုံဆိုတာယူပါယုံဗဒ္ဒာယုံကန္ဓာယုံယတာယုံဖတ်တဲ့အောင်ဓမ္မယုံပေါ့ပါဗျာ ద్వార ဆိုတာမြေစအကြီးနားအကြီးနှာခေါင်းအကြီးလျှာအကြီးကိုယ်ကြီးမနှောအကြီးနော်ပါဗျာ
อะเยตุ้ลิပြောมั้ยสนอยุคนึกกูแต่งมาปอเรขันธ์น่ะบ่มันมาครับญาณะปัญญาสร้างมาอานิสวรรค์ได้ปอเรขันธ์น่ะ5บาทกูผิดๆอยู่แล้วบ่ฮู้ล่ะบ่ครับอะเลจิงต้องเสร็จฤทธิ์เสร็จอยู่ไม่อยากรู้บ่มันมาครับอะเลจิงต้องเสร็จฤทธิ์เสร็จแต่ปริมิสิน่ะญีนี่แหละฉิเล่งน่ะปู่กองอยู่ก็เปล่าเนาะมันมาครับแต่ปัญญาอายุกูก็มันมาครับ ธรรมะอายุโจรน่ะเนาะครับๆยกนกุแต่งว่าปอเรขันธ์5บ่ชั่วมาบ่ครับๆมีสิอัจฉิยะอยู่ปายองอศีมาแต่งนะได้ครับๆญีนได้สิมาปอนปอได้ครับงามีนาลามีปิสิมีปิสิครับๆรู้กูมีนาลาอศีบ่มีนาอศีบ่มีครับๆอะนี่ญีปิสิยกนกุมาแต่งขึ้น เอชิมานี่เด้โหลเล่นย้อนญาณจาชิมาแท้ๆมาแท้ๆครับญาณนกุไตมาปอล่ะเนาะครับๆครับเพราะเป็นผู้ရှိတယ်တရားဟုတ်ကြလားမဟုတ်ပါဘူးဗျာအမှုအဖြစ်တရားတော့မဟုတ်ဘူးဟုတ်ပါဘူးဗျာအဖြစ်တရားပြီးတော့ဘာများအကျိုးရှိတယ်လဲလို့စိတ်သိပုံမကောင်းဟုတ်ပါဘူးဗျာလူရှိတယ်နဲ့ရှိတယ်ဇမားရှိတယ်အသက်ရှိတယ်လက်ပြရှိတယ်လို့ယူတဲ့အယူတွေကိုမစွန့ဘူးလား ไม่ว่าครับเลขญาณရှိတယ်လို့ယူမလားယူပါဘူးဗျာရှိတယ်စိတ်ရှိတယ်လို့ယူမလားယူပါဘူးဗျာအိပ်ပြောနေတဲ့ပုဂ္ဂိုလ်လူတယောက်ကတေတာဟုတ်တယ်မဟုတ်ပါဘူးဗျာအိပ်ပြောနေတာเนาะမှန်ပါဗျာရှိတယ်စိတ်ဟုတ်ကြလားမဟုတ်ပါဘူးဗျာဘဝင်စိတ်ကြလားမှန်ပါဗျာလူတယောက်ကဓာတ်နဲ့ခုတ်တယ်မလိုက်ရင် ပြည့်တဲ့စိတ်ရှိထားပြောမှာပေါ့မှန်ပါဗျာကျုံလည်းထွက်ပြေးမှာပေါ့မှန်ပါဗျာဒီစိတ်မရှိတော့သာခုန်ခံမှာပေါ့မှန်ပါဗျာအဲကြောင့်အရှိတရားနဲ့အဖြစ်တရားကိုပိုင်းခြားကြည့်ပို့လို့ရတယ်နော်မှန်ပါဗျာယခုနှစ်ခုတည်းမှာပေါ်တဲ့စိတ်ကြမှန်ပါဗျာအဲ့ဒါအဖြစ်တရားကိုပြီးတဲ့အတိကဘာလာဆန်းကစအတိရှိတဲ့လက်ကြရှိတဲ့လူရှိတဲ့လူယူတဲ့အယူမစွန့ဘူးလားမှန်ပါဗျာအဲ့ကတိတိမပြုတ်လားပြ
ไม่ว่าจะได้ตราดิเดมะจุ๊บไม่ว่าจะองค์เสราอยู่ไม่จุ๊บนะเจ้าค่ะตัตราดิที่องค์สันติตกาดิที่จุ๊บเนาะมามาครับโตตาเป็นพิชชันตาสุขยามีจ้ะมามาครับเอ้อสิเป้บ่มองกองล่ะมามาครับสิ้นดาวกวนเนาะมามาครับเมียนเสมีเนี่ยเปมาละขันธ์5 ကျမ်းသာရှိကိုရပြီကြားရလားမှန်ပါဗျာအဲ့လိုစစ်စစ်ပုံမကောင်းလားမှန်ပါဗျာရှင်းတော့ကွယ်နော်မှန်ပါဗျာမြင်းဆဲမိနဲ့မြန်မာနောက်ခန္ဓာ၅ပါးခန္ဓာ၅ပါးခန္ဓာ၅ပါးကိုတည်တော့အဲ့ဒီခန္ဓာ၅ပါးတရားအပေါ်မှာလူနဲ့ဒီမှာတက်သွားလို့အမှန်အတိအမှန်လူစားမှားတယ်မပြောဘူးလားပြောပါဗျာအမှန်တည်တော့အမှားပြောက်တယ်နော်မှန်ပါဗျာတက်တာဒီဒီမပြောလားပြောပါဗျာအပြစ်ကိုတည်တော့ခိုင်မြဲတယ်လို့ယုံမ
ไม่เอาแต่เนี่ยไม่ได้มาเอาแต่เนี่ยไม่ได้มาเอาเนี่ยไม่ได้เนี่ยกูเนาะมามาอเปรก็เสร็จชาวอ่ะนะไม่ได้มาเอาแต่เนี่ยไม่ได้มาเอาเนี่ยไม่ได้เนี่ยกูเนาะมามาอเปรก็เสร็จชาวอ่ะนะไม่ได้มาเอาแต่เนี่ยไม่ได้มาเอาเนี่ยไม่ได้เนี่ยกูเนาะมามาอเปรก็เสร็จชาวอ่ะนะไม่ได้มาเอาแต่เนี่ยไม่ได้มาเอาเนี่ยไม่ได้เนี่ยกูเนาะมามาเอาเปรก็เสร็จชาวอ่ะนะไม่ได้มาเอาแต่เนี่ยไม่ได้มาเอาเนี่ยไม่ได้เน
ဒီနေ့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 ဒ
ปี้พี่แล้วเผื่ออุปัฏฐาทานอุปัฏฐาทีละอุปัฏฐาตําสังมองบ่เนาะครับครับเออรู้สิติปุรุเถิดกวยมันมาครับเตียจะหลุได้ผู้ใหญ่โพสินทีล่ะบ่มันมาครับไม่ปี้พี่ปุล่ะปี้ได้ครับปี้ได้เนาะมันมาเมฆะนิยอดาโหกวยมันมาไม่ปี้เพื่อตะกุเตียโดขะโหกวยมันมาไม่ปี้ได้อวิชชาเนาะมันมาหลุดาติงขายะบ่มันมากุญญามิติงขาดาละมองบ่เนาะครับครับอีตานะกุโตทีละกุโตเนาะครับอีตานะกุโตทีละกุโตติงขายะบ่ ที่นอกว่าอวิชชาปามาปาปาครับอวิชชาอุศีเลยเปิ้นเนาะครับเป็นขันธ์แยกก็ปิรุกาบ่ครับเป็นขันธ์ที่สังวญญาณนั้นไม่หมดล่ะครับเวญญาณนั้นตานะภัตตะเวรณาบ่ครับขันธ์ก็ขันธ์5ก็ไม่อ่ะครับขันธ์ยะได้ปุคคุณาติล้วยครับครับอุณาติปฏิสสารครับอุณาติปฏิสสารลูกขันธ์อุณาติล้วยครับครับแม่ขันธ์อุณาติล้วยครับครับแม่ขันธ์อุณาติล้วยครับครับนิพพานเลยครับทุกข์เลยครับครับแต่ว่าจะดานะว่าจะปิรุกาว่าจะทํา มามาเลยครับองค์ญาณนี่เป็นขาละขอเลยจ้ะมามาแต่กรรมฐานนี้สอดอ่ะอภิอานิสสาวิเต็งขาละเนาะมามาครับกรรมฐานนี้สอดอ่ะตมะลิดายะมั้ยปัญญาเสิกๆต้องปิเนเนะไม่เหมาะอย่างนี้ครับครับถ้าได้ยึดเต็มมีชุบมูปัญญ์เนเนาะมามาครับเอ้าจะสึกในขันธ์วันชุบมันจะมาขันธ์บ่มามาครับจะมาขันธ์ไม่เอาล่ะไม่เอาครับโอนาติล้วยแก่ ชั้นตาสิกะโมโอเนี่ยเตียมนาเนี่ยเตียมติเนี่ยเตียเนาะมามาโมโอยานิกะมนายานิกะมติยานิกะมอบ่เนาะครับเอ้าถ้ามาชั้นตาสิก็จะครับเอ้าหลุนี่ล่ะพ่อมองก่อนครับครับพี่มาเป็นในนั้นเนาะครับบ่พี่เป็นในบ่เนาะเป็นในบ่อันนาติปุโลเลยเนาะครับบานัตติปุโลเลยเนาะครับแกปุติปุโลเลยเนาะครับปิสสาติปุโลเลยเนาะครับริสสะกัปปะจองทุ ตีปุโลเลยจ้ะมามาครับอย่างขันธ์5นี่ล่ะอานะนี่ล่ะได้พิสสานี่ล่ะได้พิสสาตกประจองตัวนี่ล่ะเนาะมามาครับเออที่นี่มีแม่น่ะตบปอกปุโลเด้มามาครับถ้าขันธ์5พิริกะต้องมองท่องจิตรขันธ์5ว่าละมองครับครับขันธ์5ว่าท่องจิตรแน่นี่อยู่ป่ะมามาเนี่ยนี่ขันธ์5ว่ามามาไอ้นี่ขันธ์5ว่ามาสาขันธ์รู้สิเด้เนาะมามาผู้ก็ เรียกอเนเนก็มามาริบัดพี่เราคู่ขันธ์นามมาตุ่ยได้เตียก็มามาเล่ด้วยเม็ดด้วยเนาะมามาแต่ละครั้งเปลี่ยนพี่เรามาหลุเชิญเนาะเพียเตยน่ะเมียนนี่เนี่ยกันสร้างจิเนาะมามาชั้นพระก็ชี้พระก็มามาชี้พระก็ชั้นพระก็มามาอนุหลงบรุหลงเนาะมามาหลุด้วยมะลามาล่ะด้วยมาล่ะด้วยตะเนียเนี่ยหลุด้วยมะลาเปาะล่ะ มาเรียนเปาะเลยติดาจุมาละกายะมาตายะวินมาครับตะเวียนแท้ที่หลุติหลุผิดเกมะเป็นบาครับมะผิดตูนี่ตะหะสาดะผิดเกเวรณาเปญญาสีรณะมาบาครับมาเรโลเปาะเรโลขันธ์ละหลุละเวรณะเวรณะครับแน่ละเวรณะเวรณะครับยะมาละเวรณะเวรณะครับ มาเรียกเปาะอยู่แล้วแม่นน่ะหลุแน่จะมาละเต็งเนี่ยเต็งครับครับขันธ์5เนี่ย16ราแม่น16ตาจุมาละสิครับเต็งครับครับเวรณะเต็งญาสิรณะต้องถูกป้องน่ะนามิขันธ์5ก็ไม่ผิดเต็งครับครับเอาป้องของขันธ์5วิญญาณขันธ์5มองกูเนาะครับครับหลุแน่จะมาละนามิขันธ์5เลยครับครับกายะอจีก็หลุหุบเลยครับครับ มาหมู่เปาะมาว่าหลูหุบเกมาบ่ครับขันธ์5เพิ่นจะอยู่ด้วยขันธ์5เนี่ยครับนามิขันธ์5นี้บ้านอยู่ด้วยขันธ์5ป้องขันธ์5ครับเอ้าหลูนี่โกมาตุ่ยล่ะเนาะครับเตียจอกก็โกมาชาโกมาสรแล้วเตียตุ่ยแล้วมองกูเนาะครับหลูตุ่ยแล้วขันธ์5ตุ่ยแล้วขันธ์5ตุ่ยแล้วอำแหมบ่ครับอำแหมติแล้วหลูเสดิติน่ะเสดิติสมาสดิติมันเปาะกูล่ะเปาะครับอำแหมติแล้วอำมาไม่เปาะครับเอ้านี่ขันธ์5ติหลูขันธ์5 ไปอ่ะดิกว่าจ้ะมามาทิ้งแค่นั้นก็อยู่อาสาลาเนี่ยอาสาลาสมาสาไม่ทิ้งอย่างคุณเนาะใช่ครับเออไม่ยิงอาสาลาเนาะมามาจิตตาอาสาลาเนาะมามาเอกสารอาสาลาบ่มามาทิ้งอย่างคุณเนาะใช่ครับอันน่ะพุ่นจะโกเทนั้นเนี่ยตื้อดาไปชะบ่มรู้เนาะเปล่าครับอันน่ะพุ่นจะตื้อดาขันธ์ไม่ตื้อหรอกมามาอยู่เนี่ยจะมาแตกตัวไม่ตื้อดาสิโหลล่ะไม่ใช่ไม่ใช่ยิงอยู่ซวยเนี่ยเสร็จจะมาจะซวยจะรู้ตื้อดาไม่รู้ครับเอ้าล้วน
Thank you.
ချက်တွားကခန္ဓာဖွဲ့ကြည့်တော့လူအစာသာနဲ့အစာသာဓမ္မအစာသာပြိဿအစာသာပြိတ္တအတုရိတိအစာသာမရေအစာသာပြိရဏခန္ဓာ၅ပါးပြိခန္ဓာ၅ပါးပြိပါဘုရားကိုထင်ခဲ့တာဘုရားတခုကမပြိဘူးနော်မှန်ပါဘုရားလူကတွေ့ရင်မတွေ့ပါဘူးဗျာ။နဲ့ကတွေ့ရင်မတွေ့ပါဘူးဗျာ။ဓမ္မကတွေ့ရင်မတွေ့ပါဘူးဗျာ။အပြည့်လုံးမတွေ့တော့မရှိတော့ပါဘူးဗျာ။တွေ့တာကလူနဲ့ဓမ္မကခန္ဓာမှာပါ။မှန်ပါပါဗျာ။ဘုရားကယုံကြည်ဖို့လိုတာပဲ။မှန်ပါဗျာ။အဲ့ဒီခန္ဓာတော့တွေ့တယ်ပြောဖို့အရှိနဲ့အတိတွေထက်သွားဖို့လူတွေလို့မဟုတ်ဘူး။ဟုတ်ပါဗျာ။အရှိကအကောရှိခန္ဓာခန္ဓာ၅ပါးနော်။မှန်ပါဗျာ။အာယုံတရားပေါ့။မှန်ပါဗျာ။သူဉာဏ်ကမေတ္တ၅ပါးနော်။မှန်ပါဗျာ။အာရမိကတရားပေါ့။မှန်ပါဗျာ။အာယုံအာရမိကလို့မဟုတ်ဘူး။ဟုတ်ပါဗျာ။အာယုံကတော့သရမှန်နေနော်။မှန်ပါဗျာ။ယုံကြည်ဖို့မလိုလား။မလိုပါဗျာ။အဲ့ဒီခန္ဓာယုံကြည်လို့ရှိရင်လူဆွဲနေဆက်ဇမတ်ဆွဲဆွဲကြလို့ကြည့်တယ်နော်။မလိုပါဘူးဗျာ။မနေ့ညကအစ်စ်ကိုပြန်ပြီးလို့ကြည့်လိုက်မယ်ဆိုရင်ဘုန်းကြီးတို့ကျောင်းပေါ်ကဒီကျောင်းပေါ်လေးကနေရင်းကိုကြည့်လေမှွေလို့ရမမြင်ရဘူးလားမြင်ရပါရဲ့ခင်ဗျာမြင်ရတယ်နော်မှန်ပါဗျာအရင်အပေါင်းနဲ့ပြောမယ်ဆိုတချို့ရွာဇွဲကွယ်မှန်ပါဗျာအိမ်ဇွဲကွယ်မှန်ပါဗျာကျောင်းဇွဲကွယ်မှန်ပါဗျာကိုယ်ရနဲ့ကိုနေချင်တယ်လို့ပြောရဘူးလားပြောပါဗျာကိုယ်အိမ်နဲ့ကိုနေချင်တာပေါ့မှန်ပါဗျာအဲ့လိုရွာဇွဲအိမ်ဇွဲတယ်လို့ရှိဘူးလားရှိပါဗျာတွေ့ရတယ်နော်မှန်ပါဗျာကျောင်းဇွဲပေါ့မှန်ပါဗျာအဲ့ဒါမှွေလေပါဘူးဒီကြာကြာသိလေ့လာပြီးတော့မှစိတ်ကလေးနဲ့ပြီးတော့ရှားကြည့်နော်မှန်ပါဗျာမွေ့လေရွာတွေ့မလားလူလေးအိမ်ချေတွေ့မလားလူလေးအိမ်ချေတွေ့ပါဗျာမွေ့လေရွာမတွေ့တာရှိလို့လားမရှိလားမရှိပါဗျာတွေ့တာကလူပဲတွေ့တယ်နော်မှန်ပါဗျာအိမ်ပဲတွေ့တယ်နော်မှန်ပါဗျာအိမ်ဟာရွာဟုတ်ကဲ့ဟုတ်ပါဗျာလူကရွာဟုတ်ကဲ့ဟုတ်ပါဗျာသင်သာဖွယ်မှန်ပါဗျာအဲ့ရွာလို့ဆွဲကြလို့တည့်ရတယ်မဟုတ်ပါဘူးဗျာတွေ့တာကလူတွေအိမ်ရှိပဲတွေ့တယ်မှန်ပါဗျာကာရှိလို့ရွာမတွေ့တာနော်မရှိတော့ပါဗျာမရှိတော့တွေ့တာကအိမ်ပဲတွေ့တယ်နော်မှန်ပါဗျာလူပဲတွေ့တယ်နော်မှန်ပါဗျာကြက်အတက်အိမ်ကိုစိတ်ထဲညံထဲကပေါ့နော်မှန်ပါဗျာအိမ်တစ်လုံးပေါ့မှန်ပါရင်ဆောင်အိမ်မှန်ပါတွေ့မိုးမှန်ပါကြက်တွေ့မိုးလို့ခွာလိုက်နော်မှန်ပါစိတ်ထဲညံထဲကခွာလိုက်တာပေါ့မှန်ပါပေါ်တဲ့ကတက်တဲ့ရေပုံထားတယ်နော်မှန်ပါဗျာအဲ့တော့ဟာညာတန်းကိုဖြုတ်လိုက်တာပေါ့မှန်ပါဗျာညာတန်းဖြုတ်ပြီးတော့ရေနေတယ်ဖြုတ်အောင်ပါပေါ့မှန်ပါဗျာတန်းကြီးဖြုတ်အောင်ပါပေါ့မှန်ပါရေရောက်ကြီးဖြုတ်အောင်ပါပေါ့မှန်ပါထုတ်ကြီးဖြုတ်အောင်ပါပေါ့မှန်ပါဖြုတ်အောင်ပြီခုနဖြုတ်ပါဗျာဖြုတ်အောင်ပြင်ဆောင်ခွာလိုက်နော်မှန်ပါခွာပြီးတော့ကတန်းကြီးပုံလုံးဖြုတ်လိုက်တာပေါ့မှန်ပါနောက်ခပန်းကိုခွာလိုက်နော်မှန်ပါခွာပြီးတော့ကျဲကြီးခွာမှာပေါ့မှန်ပါဆင့်နေနှုတ်အောင်ပါပေါ့မှန်ပါပေါက်ကရေမှာကိုဖြုတ်လိုက်မှန်ပါတန်ကုန်တခါကြည့်တော့တန်ကုန်လည်းအာလုံးစုပုံထားနော်မှန်ပါဗျာအဲ့လိုပြီးလို့စုပုံထားတဲ့ကအိမ်တွေ့ရလားသစ္စာဝါဘုံတွေ့သစ္စာဝါဘုံတွေ့ရပါဗျာအိမ်မတွေ့ဘူးနော်မှန်ပါဗျာဘာလို့မတွေ့လဲမရှိတော့ပါဗျာမရှိလို့မှန်ပါကိုယ်အိမ်နဲ့ကိုယ်နေချင်တော့မပြောဘူးလားပြောပါတယ်အခုတွေ့တာကအိမ်လားသစ္စာဝါဘုံသစ္စာဝါဘုံပါဗျာသစ္စာဝါဘုံကိုတွေ့တယ်မှန်ပါအပြညာမင်းအမှန်တော့ကိုတွေ့တယ်ကိုတွေ့ရပါဗျာ။ကြားတော့တော့ကိုမှရှာလို့မဟုတ်ဘူးလားဟုတ်ပါဗျာ။သစ္စာဝါဘုံတွေ့တယ်နော်မှန်ပါဗျာ။အဲ့ဒါသစ္စာဝါဘုံကိုတရားပြတဲ့ဉာဏ်လေးနဲ့ခံစားကြည့်နော်မှန်ပါဗျာ။သစ္စာဝါဘုံတွေ့မလားမာနာတွေ့မာနာတွေ့ပါဗျာ။မာနာပဲတွေ့တယ်နော်မှန်ပါဗျာ။မာနာပတိဘောမှန်ပါဗျာ။မာရီလို့သိတာသူမာလားကာယဘူး။ကာယဝိညာဉ်ကာယဝိညာဉ်တဝင်ရင်တည်းဖြစ်လို့ဖြစ်လို့ဖြစ်တယ်မဖြစ်ပါဘူးဗျာမဖြစ်သူနဲ့သာသာတတ်ဖြစ်တဲ့ဝေဒနာပညာရှိရနာမှာပါပါပါဗျာမရေလို့ခံစားတာသူငါလားဝေဒနာဝေဒနာပါဗျာသူနဲ့ဇမလားဝေဒနာဝေဒနာပါဗျာမရေမမှတ်တာသူတွေငါတွေလားပညာပညာပါဗျာသူနဲ့ဇမလားပညာပညာပါဗျာခံစားနေဦးစစ်စောရာမဲ့ရောင်ရှိဆိုတာသူမာလားရှိရလားစေရနာပါဗျာဝေရနာတင်ညာစေရနာတုံးခုပေါင်းတော့နာမည်ခန္ဓာ၄ပါးမဖြစ်နိုင်ပါဘူးဒီ၄ပါးပြည့်စုံမှအထူးသဖြင့်ဖြစ်တာနော်မှန်ပါဗျာအဲလူနဲ့မြန်မာလားနာမည်ခန္ဓာ၄ပါးနာမည်ခန္ဓာ၄ပါးပါဗျာသစ္စာဝါဘုံလားနာမည်ခန္ဓာ၄ပါးနာမည်ခန္ဓာ၄ပါးပါဗျာနာမည်ခန္ဓာ၄ပါးနော်မှန်ပါဗျာကာယအကြည်ကသစ္စာဝါဘုံဟုတ်ပဲလားမဟုတ်ပါဘူးဗျာမာဆိုတဲ့ဘကူကသစ္စာဝါဘုံဟုတ်ပဲလားမဟုတ်ပါဘူးဗျာခန္ဓာဖွဲ့တော့ယူပခန္ဓာမရဘူးမရပါဘူးနာမည်ခန္ဓာ၄ပါးနဲ့ယူပခန္ဓာပေါင်းခန္ဓာပါပါဗျာခန္ဓာပဲဒီလေးပဲမှန်ပါဗျာအရှိနဲ့အတိတွေထက်သွားလို့လို့ဆိုမှန်ပါ
ပစ္စည်းဝါဘုံလားခန္ဓာ၅ပါးခန္ဓာ၅ပါးခန္ဓာလည်းတွေ့တယ်နော်မှန်ပါပစ္စည်းဝါဘုံလည်းမတွေ့ဘူးပေါ့မှန်ပါအင်းလည်းမတွေ့ဘူးပေါ့မှန်ပါညောလည်းမတွေ့ဘူးပေါ့မှန်ပါတွေ့တာကခန္ဓာပဲတွေ့ခြင်းမှန်ပါပါဗျာအဲ့ဒီခန္ဓာကိုပြန်ဆန်းသစ်ဖို့မကောင်းလားမှန်ပါဗျာနေလားနော်မှန်ပါအဲ့ဒီခန္ဓာပဲကုန်ပဲလေးရှိတယ်လည်းရှိသစ်ဖို့မကောင်းလားမှန်ပါဗျာယူပဲခန္ဓာပဲသဘောရှိတယ်လေမှန်ပါဗျာရှိတဲ့သဘောရှိသစ်ဖို့ပါဗျာဝရณะခန္ဓာဖြစ်တဲ့ဘောရှိတယ်နော်။ခန္ဓာရဲ့သောသဘောရှိတယ်ဘောရှိတယ်။တင်ညခန္ဓာဖြစ်တဲ့ဘောရှိတယ်နော်။ခန္ဓာရဲ့သောသဘောရှိတယ်ဘောရှိတယ်။တင်ခါရဲ့ခန္ဓာဖြစ်တဲ့ဘောရှိတယ်နော်။တင်ခါရဲ့ခန္ဓာသောသဘောရှိတယ်ဘောရှိတယ်။ဝိညာဉ်နဲ့ခန္ဓာဖြစ်တဲ့ဘောရှိတယ်နော်။တင်ခါရဲ့သောသဘောရှိတယ်ဘောရှိတယ်ဤခန္ဓာ၅ပါးကမြင်ပြီးရင်ပြည့်၊ကြားပြီးရင်ပြည့်၊နားပြီးရင်ပြည့်၊စားပြီးရင်ပြည့်ကြည့်ပြီးရင်ပြည့်ပြီးပြီးရင်ပြည့်ဆိုတော့ခန္ဓာ၅ပါးတွေ့ရလားမရှိရဘူးမရှိပါဘူးခင်ဗျာမရှိရင်ဘယ်လိုတွေ့မှာလဲတွေ့ရမှာရှိပါဘူးခင်ဗျာစွဲကြမရှိဘူးနော်မှန်ပါဗျာလူနဲ့ကမှတက်သွားကအစကကြတော့မရှိအောင်စွဲကြလို့သိရင်နော်မလိုပါဘူးခင်ဗျာရှိတဲ့ခန္ဓာဖြစ်ပြီးတော့မပြည့်လားပြည့်ပါဗျာအစွဲခံရင်လားခံပါဘူးခင်ဗျာပြောဆိုတက်္ခာတိတွေပြုတ်တာပေါ့မှန်ပါဗျာအင်းကြွယ်ကဆွဲကြလို့သိရမလိုပါဘူးခင်ဗျာရွာကြွယ်ကဆွဲကြလို့သိရမလိုပါဘူးခင်ဗျာလူကြွယ်ကဆွဲကြလို့သိရမလိုပါဘူးခင်ဗျာကျောင်းကြွယ်ကဆွဲကြလို့သိရမလိုပါဘူးခင်ဗျာအစွဲကုန်ခံဘူးခွဲမှန်ပါဗျာအိဋ္ဌာမျိုးဒုက္ခမျိုးအနတ္တမျိုးမှန်ပါအဲ့လိုစိတ်တွေပုံမကောင်းမှန်ပါဗျာအဲ့ဒါလုံးဝအချက်တည်းနော်မှန်ပါဗျာပြပါပဲနေလားမှန်ပါဗျာမသိပဲနေပါမသိပါဘူးခင်ဗျာသာကွက်ကြမှန်ပါအဲ့လိုစိတ်တွေပုံလို့လည်းနော်မှန်ပါဗျာကြည့်ကြည့်ပြီးမယ်အဲ့တဲ့သဘောကြီးပေါက်ပုံလို့လေကွကြမ်းတာမှန်ပါဗျာလူကြည့်ရကိုမိမိကနေပြီးတော့မှအချင်းဇာတိတပြည့်တဲ့ပုံကိုပေါ့ကွာမှန်ပါဟောအဲ့တဲ့လူကတေချာကြည့်ခိုင်းမယ်ဘာလို့ list ချီဆော့ list ဆော့ပေါ့မှန်ပါအရင်ကတော့ပြောတော့ခုတ်တဲ့သဘောကွာမှန်ပါဗျာခုတ်တဲ့သဘောမပြောဘူးလားပြောပါဗျာမှတ်ထားတော့တာနော်မှန်ပါအဲတနေ့တနေ့ကျတော့အဲ့တဲ့ပုံကဥမာအဖြစ်မဲဖရာကိုအဲကိုယ်ဖုတ်တာကျွမ်းမကိုထောင်းနော်မှန်ပါဗျာကိုယ်ကကျွမ်းမဟာရှင်းရှင်းပြောပါကြီးကတာမရမိဖျားကြီးအမှုထားပြီးတော့မှမိဖျားမရရှိတယ်နော်မှန်ပါဗျာအဲ့ဒါတာမမိဖျားကြီးရဲ့နေပါကြအငြင်းတန်းဈေးဝင်သွားတာပေါ့မှန်ပါဗျာနေ့တင်နေ့တော့အတ္တပြတဝတ်တို့ခိုးလေကြမ်းမှန်ပါဗျာကိုယ်ဆိုတဲ့ကျွမ်းမနော်မှန်ပါဗျာခိုးလို့ရတာဝမ်းသာတာပေါ့မှန်ပါဗျာအတက်ပြာ1000ပြင်900ခိုးတယ်နော်မှန်ပါ200ပြင်100ခိုးတယ်နော်မှန်ပါဒီနေ့တနေ့ကျတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကအနည်းငယ်လူ့ကျွတ်ပါလဲတက်ကြည့်ညွှန်ရွှေညာမြန်ခွင့်ရုပ်ကိုဖြန့်ကြည့်တော့ကိုယ်စုတ်တာကျွမ်းမမြင်လေမှန်ပါဗျာအဲဒီခါကျမှသူ့တွားတဲ့နန်းမှာတရားသခင်ရှင်ကျင်းပါတယ်နော်မှန်ပါနန်းလက်ကြီးထိုးတာလားပေါ့မှန်ပါအဲဒီသူ့တွားနေတာနန်းကိုဖြတ်ပြီးတော့လာတာပေါ့မှန်ပါနန်းနဲ့ထဲရောက်တော့အရဲ့အင်းပြန်လာရှောက်ကြည့်တယ်နော်မှန်ပါမျက်စွာပြောင်းမြင်တဲ့ကအနာတွားပြီးတော့မှဥတက်ရှိမခိုးလိုက်ဟုတ်ပါဗျာရှိခိုးလို့အပြီးမှခန္ဓာပြားတဲ့တရားသစ္စာတရားတွေမဟုတ်ဘူးလားဟုတ်ပါဗျာဟောတယ်နော်မှန်ပါခန္ဓာတို့အာနာတို့တဲ့တို့သစ္စာတို့ပြိစ္ဆာတို့ပဲတရားတွေဟောတာပေါ့မှန်ပါဟောတဲ့အခါမှာတရားဆုံးမှာတောတာပဲပြီးသွားတယ်ကြာမှန်ပါတဲ့တောတာပဲပြီးကခိုးတယ်ခိုးပါဘူးဗျာအဲ့ဒီသစ္စာမသိခင်ခန္ဓာတောတာပဲမဖြစ်ခင်ကခိုးတယ်နော်မှန်ပါခိုးလို့ရတဲ့ကနှစ်နှစ်ကာလပေါ့မှန်ပါသစ္စာသိပြီးတဲ့ကခိုးတယ်နော်ခိုးပါဘူးဗျာခိုးရမှာမရှင်းကဲမှာရွယ်လိုလိုရွယ်လို့လားမှန်ပါဒီစိတ်ပုံမကောင်းအဲ့သူကခိုးမှလူတဲ့ကိုခိုးတယ်တယ်လို့လူငြိမ်းပြတော့သူခိုးတယ်လို့မမှန်ဘူးလားမှန်ပါဗျာအဲ့အဲ့ဒီနေ့ခိုးသေးရလားခိုးပါဘူးဗျာအဲ့သူကိုကောင်ကြီးကလည်းမျိုးထိုးတဲ့ကောင်ကြီးကတော့ပြောက်ခလာပါဘာပြောက်ပါဘူးဗျာဒါဒီပြောင်းတာလဲစိတ်ပြောင်းတာမဟုတ်လားမှန်ပါကိုကောင်ကြီးပြောင်းတာလားစိတ်ပြောင်းတာလဲစိတ်ပြောင်းတာဒါလေးမျိုးထိုးတာဆိုသူကောင်ကြီးမပြောင်းတော့ခိုးလို့ခွဲနေရမှာပေါ့မှန်ပါဗျာအဲ့တော့လေ့လာဖို့မကောင်းလားမှန်ပါဗျာအဲ့ဒီခိုးတဲ့စိတ်ကလည်းအနတ္တတရားပဲမှန်ပါအတ္တတရားဟုတ်ပဲလားမှန်ပါဗျာနိစ္စတရားဟုတ်ပဲလားမှန်ပါဗျာနိစ္စတရားဗျာမှန်ပါအသိဉာဏ်နေပြောင်းတာနော်မှန်ပါစိတ်ကပြောင်းတာနော်မှန်ပါဤတံမြေပုံညာအတော်ခင်အဝါဟောတူလို့မောဘူးလားဟောပါဗျာအဲခ
ကိုယ်ကျင်တဲ့စိတ်တွေကုန်တာမှန်ပါဗျာအာတော့ပြန်မှန်ပါစိတ်တွေကုန်ကျင်တဲ့စိတ်ရှိသေးရဲ့ရှိပါဦးဗျာကိုယ်ကမရှိသေးမှယွမ်းတို့ယွမ်းတို့ဒါကြမှန်ပါပြီတော့မပင်နဲ့ပြန်ပါဗျာဘယ်တော့မှချင်းရှာလည်းနဲ့နော်မှန်ပါတင်ကူရမာလာကြီးမြင်တဲ့ကလူတဲ့ရောက်ကြကြီးကသူ့မင်းတို့လန့်ပြကြတာပေါ့မှန်ပါပြီပြရဘူးလားပြပါဗျာပြီးတယ်နော်မှန်ပါဗျာရက်စားပြန်တဲ့အတွက်သင်္ဆာကြခန္
ตัวเปลี่ยนลงไปสุตุเนเน่ปุ๊กกูชะเลยมันมาชื่อเมียงงาเสียชื่อเด้กวยมันมาชื่อที่บ่มองกองอ๋อมาเลยอมิวก็มีแต่วิตาหาจ้องมาเนาะมันมาชื่อเมียงงาเสียชื่อเด้จ้ะมันมาโสริกะติจิโกชื่อเมียงงาเสียชื่อเด้เนาะมันมาเอ้อนี่ล่ะบ่มองกองอ๋อมาเลยชื่อเมียงงาเอากวยมันมาเอ็มแต่อากองเนาะมันมาเอ้อเสร็จพี่แล้วตอดาบังกะตรากันตรากันอนาคันอนายังกิสสะปี้มาตัวเลย ลูกแต่เนี่ยมันจะเอาคุณจะมาเล่นทุกข์ละกองนี่ก็เปี่ยวเลยนะมันเปี่ยวป่ะแต่กองนี่ก็ข่มไม่จองแต่ไม่สนแต่ลูกเพิ่นเนี่ยมาบ่มันมาข่มไม่สนแล้วคู่ลูกเพิ่นเนี่ยมาบ่มันมาแต่ได้สึกดีชีเนี่ยสิบปองน่ะกว่าโหอย่าพี่เสียเป็นการเรามองบ่เนาะอ๋อหูสาก็เลยอเมียนหมดกูเนาะมันมาชีวิตบ่มองกองอ๋อมาเอาเนี่ยแตกสังฆ์ผิดจ้าแม่นมาเอ้อนี่ล่ะบ่มองกองอ๋อมาอีเนี่ยเอาปรมัตถ์เอาเนาะมันมาอีเนี่ยเอ
ဖြစ်ပါမလားဖြစ်ပါဘူးဗျာမောဖြစ်ပါမလားဖြစ်ပါဘူးဗျာအဲ့တော့ရာကြီးပြောနိဗ္ဗာန်တော်တိပြောနိဗ္ဗာန်မောကနိဗ္ဗာန်မောဘူးလားဟုတ်ပါဘူးဗျာဘရမေအာယုံနော်မှန်ပါဘူးခန္ဓာငါးပါးကဘရမေနော်မှန်ပါဘူးပုဂ္ဂိုလ်တက်တော့ဘလို့ဘာတမုတ်တမုတ်ခန္ဓာငါးပါးပုဂ္ဂိုလ်တက်တော့ဖြစ်ရဲ့လားမဖြစ်ပါဘူးဗျာရှင်းတာနော်မှန်ပါအမြင်ခံကြစစ်စစ်မဲ့ဆိုအရှင်းယူပြခန္ဓာ
mukha, no? Shira hubela. Who said the mukha, no? Mama. Shira hubela. Who twin in Naga and I'll do it, no? Mama. Elusi di Bomoga. Hana di Bo Yiji. Mama. Senda, no? Mama. A Kanangawa chon any yoko. Mama. You name Bunyada Mogu. You came as Shanshin as a book of that. Madrid. Name as a book of that. Madrid. Madrid. Machine book of that machine cannot do it later. A chee Yaga does a more people yaga. And Elusity Bolu, no? Two men are easy, needy, Lomalava. Two men are needy, get the Lomalava. That's a simple mob ဟုတ်ပါပြီနှလုံးသွင်းမှာတော့ဝိပန္နတာအနေနဲ့အမှန်မှန်မှားတာအမှန်မှားတော့အတိမှန်မှားတာအတိမှားတော့အယူဆမှားတာအမှန်မှားတာလူလူအမှန်မှားတဲ့တင်ညာဝိပန္နတာနော်မှန်ပါဗျာလူလူအတိမှားတော့စိတ်တဝိပန္နတာနော်မှန်ပါလူလူအညီစအယေစမှားတာဒီကဝိပန္နတာပေါ့မှန်ပါဒီဝိပန္နတာတရားသုံးပါးကြောင့်သိတာဒီဖြစ်တာဗျာမှန်ပါအဲ့လိုလေ့လာဖို့မကောင်းဘူးဟုတ်ပါပြီဘယ်လောက်များချက်ဆရာကောင်းတယ်လဲနော်မှန်ပါအမှန်တိမအမ
Yeah.
သစ္စာ၄ပါးတိမတောတာပန်သစ္စာ၄ပါးတိမတရားကံသစ္စာ၄ပါးတိမအနာကံသစ္စာ၄ပါးကိုမသိတောတာပန်ဖြစ်ပါမဖြစ်ပါဘူးဗျာဘောတာပန်ဖြစ်ဖရားရန်တာဖြစ်ပါမဖြစ်ပါဘူးဗျာဘောတာပန်ကစတယ်နော်မှန်ပါဗျာသစ္စာ၄ပါးကိုမသိနော်အဝိဇ္ဇာပါဗျာခန္ဓာ၅ပါးကိုမသိနော်အဝိဇ္ဇာပါဗျာ ခန္ဓာ၅ပါးတဘာပါပေါ်မှာလူနဲ့ကြမှာတက်သွားလို့နှလုံးသွင်းမှားတော့အဝိဇ္ဇာပါဗျာနှလုံးသွင်းမှားတော့လူရှင်တော်ဘူးလေသစ္စာပါဗျာမရရင်မနေဘူးလို့ဆွေးနေဥပါရေပါဗျာအဝိဇ္ဇာတဏှာဥပါနဲ့ဤကုန်ခုသစ္စာဟောတော့ပါသစ္စာသမုဒယသစ္စာပါဗျာလူလားသမုဒယသစ္စာသမုဒယသစ္စာပါဗျာနဲ့လားသမုဒယသစ္စာသမုဒယသစ္စာပါဗျာ ဗျမလာသမှုရသစ္စာသမှုရသစ္စာပါဗျာသာတယ်တမိတယ်လားသမှုရသစ္စာသမှုရသစ္စာပါဗျာသမှုရသစ္စာတော့အမှန်တိတာသူငါလားမေကသစ္စာမေကသစ္စာပါဗျာမေကသစ္စာကတိတာနော်မှန်ပါဗျာသမှုရအကျောင်းရှိတဲ့မြအကျိုးခံရမှာပေါ့ဟုတ်ပါဗျာပေါ်နေတာလူနဲ့ဗျမလာခံတော်မှာမှန်ပါဗျာခန္ဓာရတဲ့ပုဂ္ဂိုလ်ကိုယ်နာတိပြတ်တယ်မှန်ပါဗျာသစ္စာ ဒုက္ခသစ္စာပါဗျာ။နေချမ်းသာလားဒုက္ခသစ္စာ။ဒုက္ခသစ္စာပါဗျာ။ယမချမ်းသာလားဒုက္ခသစ္စာ။ဒုက္ခသစ္စာပါဗျာ။ဒုက္ခသစ္စာကအမှန်တိတာမာတိဒီလိုမဟုတ်ဘူးလား။ဟုတ်ပါဗျာ။တာမာတိကနေထွက်တာနဲ့ပြည်တယ်နော်။မှန်ပါဗျာ။အလေးရောင်နဲ့ပြည်တာပေါ့။မှန်ပါဗျာ။အလေးရောင်ပေါ်တော့အမှောင်မပြောင်းဘူး။ပြောင်းပါဗျာ။ခန္ဓာ၅ပါးပေါ်မှာလုံးပြမှားတာအဝိဇ္ဇာနော်။မှန်ပါဗျာ။ ပုဂ္ဂိုလ်တက်တော့လုံးပြမှားတာအဝိဇ္ဇာနော်မှန်ပါဗျာပုဂ္ဂိုလ်တက်တော့လုံးပြမှားတာအဝိဇ္ဇာပေါ့မှန်ပါဗျာဒုက္ခသစ္စာပေါ်မှာလူချမ်းသာတဲ့ချမ်းသာကြမ်းကြမ်းလုံးပြမှားတာအဝိဇ္ဇာနော်မှန်ပါဗျာတက်နှလုံးသွင်းမှန်တာအဝိဇ္ဇာရှိသေးရဲ့မရှိပါဘူးဗျာတဏှာတိတိအလေးအောင်နော်မှန်ပါဗျာမစ္ဆာတိတိကအမှောင်ပေါ့မှန်ပါဗျာအလေးအောင်ပေါ်တော့အမှောင်မပြောင်းပြောင်းပါဗျာအမှောင်ပြ
လဲလာပြည့်မလာပါဘုရားမလာတော့ဘူးနော်မှန်ပါဗျာသူကမလာဖိနဲ့ချုပ်တာကွမှန်ပါဗျာအနုပါရညောတာတော့မဟုတ်လားဟုတ်ပါတယ်ခန္ဓာ၅ပါးကမြင်ကြတာကချုပ်တာနော်မှန်ပါဗျာဥပါရညောတာပေါ့မှန်ပါဗျာပြီးပေးလို့မဟုတ်လားဟုတ်ပါဗျာဒုက္ခသစ္စာပိုင်ချတယ်သင်တဲ့ကဲတဏှာလာပြည့်မလားဘုရားပါရဏာပြည့်မလားကံလာပြည့်လားဘိသဘုပ္ပတ်ပုံညုံးမပြည့်ပြည့်ပါဘူးနောက်ခန္ဓာစက်မသိဘူးသိပါတယ်ရောတာလို့မဟုတ်ဘူးဟုတ်ပါတယ်ခုသစ္စာဖွဲ့တော့ခါပြည့်နော်မှန်ပါခန္ဓာပေါ်မှာလုံးတွဲမှားလာပါလားပဲမှန်ပါဘုပ္ပတ်တော့မှားလာလားခန္ဓာပေါ်မှာမှားခန္ဓာပေါ်မှာမှားတာခန္ဓာပေါ်မှာပုပ္ပတ်တော့နည်းနည်းမှားတာမှန်ပါဗျာအဲ့လိုစိတ်စိတ်ပေါ်မှာပေါ့ပါပါဗျာမှားတာလေးလည်းပြန်စိတ်စိတ်ကြအောင်မှန်ပါဗျာမကြားသူကြားဘူးဖြတ်နိုင်နော်မှန်ပါဗျာရှိတဲ့တော်ကလေးကနေပြီးတော့ကဲဒီဥဒ္ဓုတ်တဲ့ရှင်မကြီးရှိတယ်နော်မှန်ပါဗျာတော့လေခါသာသွားလေပေါ့မှန်ပါတော့လေခါသာသွားတော့ရှင်ကတော့တို့တို့သွားတာပေါ့မှန်ပါဗျာလေငါးကြီးကြာသွားပြီနော်မှန်ပါအစာပြက်ရင်ငက်တာပေါ့မှန်ပါအဲဆင်ငန်းတို့တို့တော့ညာဖြင့်တစ်ခုကိုပေါက်လာတယ်ကြာမှန်ပါဗျာအဲ့ဒီညမှာအခါတည်းကညာဖြင့်မစောင့်နဲ့သူ့အကွက်ကိုကိုသူ့ချမ်းပို့ချမ်းသူ့အကွက်ပို့ကွက်ပေါ့မှန်ပါအမျိုးသမီးလေးသူ့တော့အပေါင်းပေါ်နေနေပေါ့နော်မှန်ပါဗျာဒီနေ့တော့အမျိုးသမီးလေးကြောက်သေးကိုမှန်ပါဗျာလူရှိတဲ့ရှိလာတော့တာပေါ့မှန်ပါအနာရောက်တော့ရေးရှိပေးစမ်းပါလို့မတောင်းဘူးလားတောင်းပါဗျာသူ့ရဲ့တဲ့နေ့တော့ရေးမယူခဲ့ဘူးပေါ့မှန်ပါကျန်ရင်များတုံးဆောင်လို့ဆိုကျန်ရင်ပြေးမှာပေါ့နော်မှန်ပါအဲ့လိုဆိုတော့ပြေးစမ်းမှလည်းမတောင်းဘူးလားတောင်းပါဗျာအဲ့တော့ရှေးကလည်းကြာတော့ခ
ခွေရောက်လုတ်တယ်လို့ဘာကခွေရောက်ကြီးရေခွေလုတ်တယ်လို့ဒီမှာမွေးသေးဘူးနော်မှန်ပါဘဝကြီးတော့ကိုဒီရေခွေလုတ်ရတာပေါ့မှန်ပါဘုံဒီအုံးမှုကိုရေမှုလုတ်ရတာမှန်ပါရှိကြတယ်နော်မှန်ပါဗျာကျန်ရင်ခိုးပြီးတော့ဝါကြီးအောင်ရင်းနဲ့ခံတာပေါ့မှန်ပါခံနေချက်အစိတ်သား30တောင်းပေါ့မှန်ပါဟောလည်းအစာကပြက်ရေမဲ့လာခဲ့တာနော်မှန်ပါကျန်ရင်တော့တော့ပြုစိတ်ကမှမင်းမင်းချင်းချင်းအားရပါကြီးဖြစ်မသွားဘူးလားဖြစ်သွားပါဗျာအရာတန်နေပြည့်စုံတာကိုမှန်ပါဗျာငါတန်းကြည့်ဟုတ်သူမင်းတို့ကလည်းနှစ်ပေါင်း20ကြာပြီနော်မှန်ပါအင်မတန်ကောင်းတဲ့ကြံရင်ကဘယ်လိုမှဖြစ်တာဘူးပေါ့မှန်ပါသူ30ရက်ကြံရင်ကညံ့တဲ့သဘောပေါ့နော်မှန်ပါအစာပြတ်ရင်ခဲ့တာတော့သူမစင်စားဘူးပေါ့မှန်ပါအစာပြတ်ရင်ခဲ့တဲ့ကဘာပဲကောင်းတော့အင်မတန်အရသာပြည့်စုံနေကြာတာမှန်ပါအဲ့ဒါနဲ့သူစိတ်ထဲမှာပေါက်ပြန်လာတယ်နော်မှန်ပါနန်းတို့ရောက်လာကြံခဲ့သိဖို့စီစေကုမထေဘုနာဲ့ပါဗျာအမျိုးသမီးရတဲ့တယောက်ထဲဆိုတော့ကာကံမြောင်ပြင်မဖို့စေကုမထေနာဲ့ပါဗျာစေကုထဲတယ်နော်မှန်ပါဗျာအကုသိုလ်လားအကုသိုလ်အကုသိုလ်ပါဗျာအကုသိုလ်မှန်ပါဗျာနောက်ခွတ်ပေးဆန်းပေါင်းကွာတော့မကြောင်းတော့တောင်းပါဗျာနောက်တစ်ခွတ်ပေးဆန်းတောင်းတော့ကြိုင်ကြိုင်မင်းဖို့တော့ကြိုင်ရွတ်တယ်ဲ့ပါဗျာကပင်းကနှစ်ပင်းနှစ်ပင်းကတော့ဆယ်ပေးတိဆက်ဖို့တာနော်မှန်ပါဗျာကြိုင်ရွတ်ခဲ့တာဲ့ပါဗျာတော်တော့မှထွက်ပါရုပ်နဲ့အခုဘာဖြစ်လို့မထွက်တယ်လဲလို့မမေ့ရဘူးမေ့ရပါဗျာအမျိုးသမီးကလည်းရိုးရိုးကိုမှန်ပါဗျာသူကြားဘူးတော့ပြောတော့တာပါနော်မှန်ပါဗျာရှိပြောများပြောဘူးလားကြားဘူးတယ်တဲ့ကြားမှန်ပါဗျာပြောလို့များကြားဘူးလို့မမေ့ရဘူးမေ့ရပါဗျာတဲ့ဒီလိုဆိုကြရှင်မြေများမင်းညစ်တရားဆယ်ပေါင်းနဲ့မငြိမ်ညွတ်ရင်မိုးခေါင်ရလို့ကြားဘူးတယ်တဲ့ကြားမှန်ပါဗျာအဲဟောကရှင်မြေဖြစ်မနေဘူးလားဖြစ်ပါဗျာမှားမှန်ကြည့်ရင်နော်မှန်ပါဗျာမှားတာမထင်ရှားဘူးလားထင်ရှားပါဗျာဒါမှားတာကုသိုလ်လားအကုသိုလ်အကုသိုလ်ပါဗျာကျန်ရစ်ဖြစ်ကြတော့မထင်ပါဘူးဗျာဖြစ်ဘူးကြားတယ်မှန်ပါဗျာကျေရှင်းတာနော်မှန်ပါအမျိုးသမီးတွေကိုသူ့ကိုမှားတာအမျိုးသမီးတွေကသိရတယ်မသိပါဘူးဗျာအဆက်ကပြောတာမဟုတ်ဘူးနော်မှန်ပါခြိလွန်လေးလွန်လည်းမလုပ်သေးဘူးနော်မှန်ပါဗျာသူ့စိတ်ထဲမှားတာသိရတာမသိပါဘူးဗျာမသိဘူးနော်မှန်ပါအမျိုးသမီးကမသိညာတယ်ကြက်ကသိပါတော့တော့ကွာမှန်ပါကျန်ရစ်ဖြစ်ကြတာမထက်ပါဘူးဗျာကြက်ကသိတယ်မှန်ပါလင်းလို့ရပါမလားမရပါဘူးခုနအကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ကလင်းလို့ရပါမလားမရပါဘူးမရင်မီးရှိပါအကုန်လုံးဆင်းရှိတယ်မှန်ပါအတွင်းကြီးကဆင်းရှိတယ်ကြားမှန်ပါအဲ့လိုစိတ်စိတ်ပုံပုံကောင်းလို့မှန်ပါလေလာကြမှန်ပါသိသိမိမိအဲ့ဒါသဘောပေါက်ဖို့လိုတယ်နော်မှန်ပါဗျာအဲ့လိုမှန်မှန်ပြီးတဲ့အခါမှာသူမှန်တဲ့အတန်းကိုပြင်ပြီးတော့မတောင်းပန်ဘူးလားတောင်းပါဗျာအဲ့လိုကျင်ရင်အရသာကောင်းရမ်းလို့ကြားလားမှန်ပါကျန်ခင်းသိဖို့သူစိတ်ဘူးထည့်တယ်နော်မှန်ပါမင်းကလည်းကာကံမြောက်အောင်ပြည့်လို့ကိုရှိဘူးထဲတယ်နော်မှန်ပါဗျာအဲ့ဒါမှန်တယ်ပြောရမတောင်းမယ်ဘူးလားတောင်းပါပါဗျာတောင်းမယ်နော်မှန်ပါအခုလူတွေကသူတို့မပါဘူးကြားတယ်မှန်ပါမှန်တာမတော့မှားကတော့ခွင့်လက်ပါတယ်မှန်ပါဗျာသူမှားလာတယ်သိကြတာမပြောဘူးမှန်ပါပြေးပါမလားဟဲ့ပြေးပါဘူးပြန်ပါဘူးကိုမှားတဲ့တင်ပြောမှပြေတော့မပေါ့ပါမှန်ပါသိဖို့မကောင်းလားမှန်ပါဗျာအဲ့လိုလိမ့်လာဖို့မကောင်းလားမှန်ပါဗျာအသိမှားတာကဘာသိမလဲတဲ့နော်မှန်ပါဗျာမှားမှန်းပြီးတော့ဝန်ဟတော့မှတော့ကဲအကုသိုလ်လားကုသိုလ်လားကုသိုလ်ပါဗျာတောင်းမယ်လားမှားမယ်ကြည့်လို့တောင်းမယ်လားကုသိုလ်နော်မှန်ပါနောက်တစ်ခုပြေးစားမတောင်းတော့ကုသိုလ်ကျန်ရင်ဖြစ်မလားမှန်ပါဗျာပြောင်းမယ်တစ်တည်လုံးတော့တယ်နော်မှန်ပါကုသိုလ်နဲ့အကုသိုလ်တည်းများပန်းချဖို့မလိုလားမလိုပါဗျာအဲ့လိုစီသိဖို့လိုတယ်ကွယ်မှန်ပါအဲ့ဒါဖေရှားစခဲ့တာလဲစီသိဖို့မကောင်းဘူးကောင်းပါဗျာလုံးတွင်းမှားတာမှန်ပါဘယ်ပေါ်မှာလဲမေးဖို့မကောင်းဘူးကောင်းပါဗျာချိုရတာယူပက်ခန္ဓာတရားပေါ်မှာကျန်ရင်အနေနဲ့တောက်ပြမှုနေတိမစောလိုက်မှုကလောဘတဏှာဒုမူရသစ္စာမောဘူးလားဟုတ်ပါရဲ့ဗျာကျန်ရည်နော်မှန်ပါချိုရတာရူပခန္ဓာတရားပေါ်မှာကျန်ရည်အနေနဲ့တောက်ပြမှုနေတိမစောလိုက်လောဘတဏှာဒုမူရသစ္စာပေါ့မှန်ပါဗျာလောဘတဏှာဒုမူရသစ္စာအကြောင်းပြအကျိုးခန္ဓာမရဘူးလားရပါတယ်ခန္ဓာရဩနာတိလွတ်တယ်မှန်ပါဗျာဘာသစ္စာလဲဒုက္ခသစ္စာပါဗျာဒုမူရဒုက္ခလို့မောလားဟုတ်ပါရဲ့ဗျာဒုမူရကြောင့်ဒုက္ခဖြစ်တာနော်မှန်ပါဗျာအဲ့လိုစိတ်ပုံမကောင်းလားဟုတ်ပါရဲ့ဒါနှလုံးသွင်းမှားလို့ဖြစ်တာမှန်ပါဗျာယူပက္ခဏတရားဖြစ်ခြင်းဖြစ်ခြင်းကဘာသစ္စာလဲဒုက္ခသစ္စာပါဗျာဒုက္ခသစ္စာတော့ပန်းချတော့ပြီးတာနော်တဏှာရဲ့ဒီဒုက္ခသစ္စာပါဗျာဓမ္မတရားသစ္စာသေးတာနဲ့နောက်ခန္ဓာမလားညောတာသစ္စာပါဗျာညောတာနော်မှန်ပါမှန်တာမြက်ကညောတာပေါ့မှန်ပါမှားတာဓမ္မတရားဒုက္ခပေါ့မှန်ပါသစ္စာ၄ပါးတစုံမှန်ပါအဲ့ဒါတစုံရသွားပြီနော်မှန်ပါတစုံမှာပယ်ရမှာကဓမ္မတရားဒုက္ခပေါ့မှန်ပါလက်ခံတဲ့မြက်ကညောတာတော့မဟုတ်ဘူးလားဟုတ်ပါဗျာပယ်သစ္စာက
Napano, Pentisaga Napano, Pentisaga Tumia Rukabo, Nicatema, Megan Yoda, Elo City Pomogon, Napalonga Chinchana Leno, Elo Lira Pomogon, Pisa Peretema, Kulum Paduque, Bauna, Yogu Tavanaga, Artopo Lureno, Mala Mana Mizam Lui. ကလူးမေးကြမလို့လေလက်ကျစီစစ်ဖို့မကောင်းပါဘူး။ကိုလေးလာခဲ့တဲ့တရားကိုယူပေါင်းနဲ့တက်ကြည့်နော်။မှန်ပါဘူး။ယူပါတဲ့တက်သူ့အမြဲနဲ့ရင်းစည်ကြီးတဲ့ဆိုတာတမှုရပါ။မှန်ပါဘူး။သူ့အမြဲနဲ့မြင်ပြတက်တယ်ဆိုတာတော့ကတော့တာကြည့်လိုက်တာပေါ့။မှန်ပါဘူး။ဟောကတော့တာကြည့်လိုက်တာပေါ့။မှန်ပါဘူး။ဒါကနှုတ်ကမှားတာမသိရဘူးလား။သိရပါဘူး။မှားတာပြီးပြန်ပြီးတော့မခံနာပြန်လှည့်ကြည့်
နဲ့ယုတ်နဲ့ပဲတွေ့သေးတာမှန်ပါအဲ့လိုစစ်စစ်ပုံမကောင်းပါဘူးမကြသူကြဘူးထမ်းမယ်နော်မှန်ပါအမျိုးသားလေးအခါလေးဆိုနှခါလေးနည်းတယ်ပေါ့မှန်ပါအဲ့ဒီပုံကိုယ်လေးတကနေပြီးတော့မှတရားရည်လေးကြံရည်လေးတက်ပြတာပေါ့မှန်ပါကျွမ်းနေနေလေမှန်ပါညွန်ပြီးမြင်လိုက်တဲ့ရှင်ရှင်ပြပြမနေလိုက်နေပါတယ်ဗျာနေတယ်နော်မှန်ပါဆွမ်းကောင်းကောင်းပေါ့မှန်ပါနောက်ပန်းဆာရီပေါ့နော်မှန်ပါအဲ့ဒါအင်မတန်ချင်တယ်ရင်လည်းရင်တာကိုမှန်ပါဟာဆိုတော့ဟာနေတာပေါ့မှန်ပါအဲ့လို့တော့ညှို့ချတော့ကမြင်လာရဲ့ရှုပ်မလားဘုရားမှန်ပါဗျာညာရင်တော့လုံးကရှင်ရှင်ပြပြနော်မှန်ပါအဲ့အချင်းကြတော့မြင်လာကြီးရှုပ်မနေဘူးလားရှုပ်ပါဘုရားခါတော်တော့ကွာမှန်ပါရတာမှန်ပါဘလို့နေတယ်လဲလို့မင်းနော်မှန်ပါဘလို့နေလို့ပြောနေပါမပြောနေပါဘူးနောက်တစ်ခါတက်မှာတော့ဗဇက်ပိတ်ထားရတာပါမှန်ပါပိတ်ထားရတာမှန်ပါပြီးတယ်မှန်ပါแกပြောသားတော့ပြောပြရရှိရတာမရှိပါဘူးပြောရအောင်ရှင်ဧတလို့ပြီးလို့တာမှန်ပါဗျာအာဒီမိတ်ကြတော့မဟုတ်ဘူးလားမှန်ပါတန်တန်ပါလေမှန်ပါသဘောအနေနဲ့မထင်ရှားဘူးလားထင်ရှားပါတယ်ပြောရရှိရတာမရှိပါဘူးဗျာအဲ့ဒါပရမတ်အစ်စ်ကိုဧတလို့ပြီးဖို့လို့တာဗျာမှန်ပါရှင်းသားနော်မှန်ပါဗျာဒါမှမဟုတ်ဆရာတော်ဘုရားကြီးဟောတယ်မှန်ပါဗျာလူတယောက်အရာဒီဥဒ္ဓဝါဆောင်းရဒီပေါ့နော်မှန်ပါလက်ဆောင်သွားတာကိုမှန်ပါလက်သွားတော့ဆယ်တခုမှသူကလည်းနည်းနည်းလေးချန်လာတော့အနုဝိထေရတင်တာပေါ့မှန်ပါဝင်ကြည့်လိုက်တယ်နော်မှန်ပါကြည့်တဲ့ခါကျတော့အဲ့ဒါကြည့်တွေးရောင်လေးပေါ့မှန်ပါအနုဝိထေအနုဝိထေမှန်ပါအဲ့ဒီမှာပါတော့ငွေ3000လောက်ပါလေမှန်ပါအဲ့ဒါဘယ်လောက်လဲခင်ဗျားလို့မမေးရဘူးမေးရပါတယ်1000မှန်ပါအိုးဝတ်ဆန်းကြည့်တော့ကိုနဲ့အနေတော့မှန်ပါချုပ်ပုံလည်းကောင်းတယ်နော်မှန်ပါအတွေ့လည်းချစ်သေးအောင်နော်မှန်ပါအဲ့ဒါကျန်တဲ့မျိုးကိုနေကင်းလာပြေးမယ်ဆိုပြီးခံပါတဲ့အကျွေးပြီးခံပါလေကြားမှန်ပါအဲ့ဒါခင်ဗျားလာတဲ့အချိန်ကယူခဲ့နော်မှန်ပါတိုးတော်တော့အဲ့ဒါမစ်ရှင်ရဲ့အဲ့ဒါချုပ်ပုံကတင်ရမှာတင်ချပြရေးကြားမှန်ပါအဲ့ဒါဟိုမှာရောက်နေချိန်မှာတော့ဒီကိလူကြီးတော့မှရမှာမဟုတ်ပဲဘူးမှန်ပါနန္ဒာချုပ်တော့နေကင်းနန္ဒာချုပ်လာမှာပေါ့မှန်ပါအဲ့ဒါနဲ့စိတ်တွေပူပန်လို့ကိုဥက္ကတဲ့မှာထည့်ခေါ့ဘူးလို့တေးရမှာထားတယ်နော်မှန်ပါအဲမနစ်ဆာကထားခဲ့တာပေါ့မှန်ပါနေကိနှစ်နိုင်သွားတာကံကြည့်ပူနွဲ့နွဲ့မတွေ့လားတွေ့ပါလေမနစ်ဆာတော့မှတွေ့တော့အေးမနေလားတွေ့ပါလေတွေ့ရဲ့လားတွေ့ပါဘူးဗျာအဲအဲ့ဒါပရမတ်ဖြစ်ကပြည့်စင်သားနော်မှန်ပါအဲ့လိုဆိုတော့မနစ်ဆာကထားခဲ့တဲ့အထည်တစ်ခုမှမရှိဘူးမှန်ပါဗျာအခုကမရှိဘူးနော်မှန်ပါမနစ်စာကံကအေးမနေဘူးနော်အေးပါဘူးပြည့်နေတာကလွေးနေတာနော်မှန်ပါတူရဲ့လားမတူပါဘူးဗျာအစ်စ်ပေါ်တာပေါ့မှန်ပါအဲ့တဲ့ရုပ်ကိုမြင်ဖို့လိုတာမှန်ပါဗျာအခုပြည့်တာကတင်ညာတိရုပ်ဖြစ်နေတယ်မှန်ပါတင်ညာတိရုပ်ဖြစ်တော့ဟောမနစ်စာငါထားကြတဲ့တင်ညာကွတ်မှန်ပါနေရာမရွေ့ဘူးမှန်ပါရှိကံရှိကိခွန်တော်ငါထည့်ထားကြတဲ့ဧကတဲ့မှာဟောကြည့်ကဲတင်ညာကမလာဘူးလားမလာပါဘူးမထားတဲ့တိုင်းလေမှန်ပါမရည်ဘူးပေါ့မှန်ပါကဲဒါအတ္တမဖြစ်ပြီဘူးလားဖြစ်ပါဘူးဖြစ်ပြီကွကြမှန်ပါအမှန်မှားလိုက်တာတင်ညာဥပ္ပန္နတာနော်မှန်ပါမနစ္စကံတော့အေးမနေနော်အေးပါဘူးပီတိနာပိရူပတိပေါ့မှန်ပါနေခဲ့ကြတော့ကူနေဘူးလားကူနေပါဘူးကိုငေနာပိရူပတိပေါ့မှန်ပါအခုလေအေးတွေပြောင်းလဲမသွားဘူးလားပြောင်းလဲပါအဲ့ဒီရုပ်ကိုမြင်ဖို့လိုတာညာအဲ့လိုမြင်မှာတော့မြင်ကမက်တာကြာကမက်တာနာကမက်တာစားကမက်တာထိကမက်တာတိကမက်တာပေါ့မှန်ပါဗျာမြင်ပြီးပြည့်တယ်ကြာပြီးပြည့်တယ်မဟုတ်ဘူးလားဟုတ်ပါဗျာရှိကလေးဆရာတော်ဘုရားကြီးဟောတယ်နော်မှန်ပါရှိခူဝိညာဏအနိစ္စံသောတဝိညာဏအနိစ္စံဃာဏဝိညာဏအနိစ္စံဇင်ဝဝိညာဏအနိစ္စံကာယဝိညာဏအနိစ္စံမနောဝိညာဏအနိစ္စံမဟုတ်ဘူးလားဟုတ်ပါဗျာမြင်ပြီးပြည့်ပြီပေါ့မှန်ပါကြာပြီးပြည့်ပြီပေါ့မှန်ပါနည်းပြီးပြည့်ပြီပေါ့မှန်ပါစားပြီးပြည့်ပြီပေါ့မှန်ပါဖြည့်ပြီးပြည့်ပြီပေါ့မှန်ပါဖြည့်ပြည့်မှန်ပါ
အဲ့ဆောင်မြင်တာနော်မှန်ပါဗျာနေတီတော်တော်ကြီးရတော့မဟုတ်ဘူးလားဟုတ်ပါတယ်ဗျာအဲ့ဒါလိုမြင်ဖို့လိုတာကွမှန်ပါဗျာစိတ်ပုံမကောင်းတာကောင်းပါတယ်ဗျာအခုကလည်းမိဥမာပေးအောင်ကမလွယ်ကွမှန်ပါဗျာစိတ်ကိုမိချေလေမှန်ပါဗျာမိချေလေမှန်ပါစိတ်နဲ့တောက်နေတာမှန်ပါဗျာစိတ်ကိုမိချေကလည်းဒါအကြံမတောက်မနေဘူးလားတောက်ပါဗျာရှိကဥပါပိတကမိခက်ကြောက်တဲ့တန်တုံးမှန်ပါဗျာမိခက်ကြောက်တဲ့တန်တုံးကိုတို့ခက်တဲ့မိဘူးနဲ့ပေါက်နဲ့ပေါက်နဲ့မပွင့်ဘူးလားပွင့်ပါဗျာပွင့်တယ်နော်ပွင့်ပြီးချုပ်မသွားဘူးလားချုပ်သွားပါမယ်ဥပါမရှိဘူးနော်မှန်ပါဗျာဒါကဒိဋ္ဌိတိတော့မှု့လေးခံလိုက်တာပေါ့မှန်ပါဒိဋ္ဌိတိတော့လဲမှု့ပေါ့နော်မှန်ပါမှု့ခံလို့ခက်ကြည့်တော့မိခွင်လေးကကြက်ကြည့်တော့တောက်မလာဘူးလားတောက်ပါဘူးအဲ့ဒါကမိခွင်ရတာမှန်ပါရှိကရှိကမှန်ပါအဲ့ဒါကချစ်ဖို့တွတ်ဖို့လည်းမလိုပါဘူးလားတော့ပါအမက်ကစပြတ်တာမိတော်မလာဘူးလားမှန်ပါတယ်မွေးတာမခံဘူးဆိုဘလူပါမလောင်ဘူးပေါ့မှန်ပါမြင်ပြီးပြည့်မသွားဘူးလားပြည့်သွားပါပြီအဲမွေးလေးခံတော့ဒုတိယစေတိတ်ဝင်နေတာပေါ့မှန်ပါပညာဝုပ္ပန္နတာဖြစ်မလာဘူးလားပြည့်သွားပါဗျာစိတ်တဝုပ္ပန္နတာဖြစ်မလာဘူးလားပြည့်သွားပါဗျာဒိဋ္ဌိဝုပ္ပန္နတာဖြစ်မလာဘူးလားပြည့်သွားပါအဲ့ဒီတရားသုံးပါးတော့ပိဋကတိတိဖြစ်တာဗျာမှန်ပါအဲ့လိုစေတိတ်ပုံမကောင်းလားမှန်ပါအဲ့တဲ့ရုပ်ကိုမြင်ဖို့လိုတာကွမှန်ပါဗျာစေတိတ်ပုံမကောင်းလားမှန်ပါလိလာကြမှန်ပါမြင်ကမက်တာလည်းမဟုတ်ဘူးလားမှန်ပါဗျာအဲ့ဒါတိတိမိမိသဘောပေါက်ဖို့လိုတယ်ကြမ်းမှန်ပါဗျာအဲ့တော့ကိုမြင်တာလည်းအခုပြောတယ်သူ့ကိုမြင်တာရည်စင်းပြီးဆိုရုပ်စိနေပြီးမြင်တာဟုတ်ကဲ့နော်မှန်ပါဗျာသူ့ကိုမြင်ပြင်ကက်တယ်မလားဘုလားမှန်ပါဗျာမြင်တဲ့အခါမှာချင်းချင်းမုန်းချင်းလွတ်ရင်မှန်ပြီကြမ်းလားမှန်ပါဗျာအဲ့လိုနေတာဘုမကောင်းလားမှန်ပါဗျာစားတဲ့ခါလဲဆုံးကောင်းတော့ပါလွတ်မှန်ပြီနော်မှန်ပါနည်းတဲ့ခါလဲဆုံးကောင်းတော့ပါလွတ်မှန်ပြီနော်မှန်ပါအဲ့လိုစိတ်စိတ်ဘုမကောင်းလားမှန်ပါဗျာအဲဆက်တဲ့ရတာတခုကိုမိဘကလေးပြီးတော့စားရတော့ဆန်းကြပြီတော့မှာယုတ်တိထဲပြီးတော့တုတ်တဲ့အားလည်းမရှိဘူးလားရှိပါဗျာရှိတယ်နော်မှန်ပါတုတ်လောင်ယုတ်တိကလည်းမမြင်ရဖဲကိုမှန်ပါထောင်းပြီးတော့မှထည့်ထားတာမှွေတော့ကပျောက်သွားတော့တာပေါ့မှန်ပါအဲပျောက်သွားပုဂ္ဂိုလ်စားနေပျောက်ကမစားနိုင်ဘူးနော်မှန်ပါမစားနိုင်တဲ့အဲ့တဲ့ယုတ်တိနဲ့တုတ်ထားတော့တွားပြီးတော့နှက်လိုက်တာကိုမှန်ပါနှက်တော့စားတဲ့အခါတခါလည်းဆက်နေဖွင့်ပြေဘူးလားမှန်ပါဗျာဒီဟာလည်းကျဲတဲ့ပြောရမှာသိပြေတကြားမှန်ပါရှားကတီးတွေယူလော့တာဆက်တာမှန်ပါကျဲဆက်တယ်သိပြေတယ်ဆိုတာကောင်းလို့လားမကောင်းဘူးကောင်းပါဘူးကိုလူပြောက်ကတီးပြင်းကိုနဲ့တော့မလို့ပြရမှာပါနော်မှန်ပါရှားတာရှားတာသူစိတ်ထဲမှာအားမရဘူးပေါ့မှန်ပါမလို့ပြခဲ့တာခုကိုနဲ့ကအခုမှအရသာတွေ့တယ်မှန်ပါကျဲသူကကောင်းလို့မထောက်ခံဘူးလားကောင်းပါဘူးကောင်းနေတယ်ကွယ်မှန်ပါအခုမှအရသာတွေ့တာမှန်ပါတော်လို့ပါစေဖြစ်ပြတာမကောင်းဘူးပေါ့မကောင်းဘူးလို့ကန့်ရွက်တယ်ဗျာမှန်ပါသူကကောင်းတယ်လို့ထောက်ခံတယ်မှန်ပါဆက်တယ်ရတာမှာလေမှန်ပါမယုတ်ကြီးဆိုတဲ့နာမည်ကြတော့လူလူတရားတပါးတူရတာမှန်ပါဗျာတူဘူးနော်မှန်ပါတရားနဲ့တစ်မျိုးဖြစ်မှာပေါ့မှန်ပါမတူတာရှိလို့လားမရှိဘူးမရှိတော့ပါအဲ့ဒါမရှိဘူးလို့သိစီချင်လားဟွန်းမှန်ပါမရှိဘူးလို့သိစီချင်လားမှန်ပါဆက်တယ်ရတာကတူမတူမှန်ပါဗျာအကုန်တူတယ်နော်မှန်ပါဆက်တာတူတဘာဝနော်မှန်ပါစိုးတာပါရမှန်ပါကောင်းတာပါရမှန်ပါအဲ့ဒါလွတ်သွားအောင်စားတဲ့အခါမှာတိဖို့မလိုလားမလိုပါဘူးအဲ့ဒါကိုကိုတွေ့လာမှန်ပြီကြားရလားမှန်ပါအဲ့ဒါဆက်လေးနဲ့ဝဉဉချုပ်ဖို့ခရော့ခဲချုပ်ဖို့လိုတာကွာမှန်ပါအဲ့ရာဂစိတ်တော့တာပြေမောဟစိတ်ဖြစ်ပြရလားမဖြစ်ပါဘူးအကြောင်းမလို့တောမြတ်တာဝေဒနာစိတ်မှာပေါ်တည်ဒေါမြတ်တာဝေဒနာစိတ်မှာပေါ်တည်ဥပ္ပိကဝေဒနာလျာမှာပေါ်သည်ဟောမောဟောပါဘုရားသုကောင်းတမလွဲ့နေတယ်နော်မှန်ပါလွဲ့တဲ့ထဲကဖြစ်ပြီးတော့ပြည့်တယ်ဆိုတော့ဘာသစ္စာလဲဒုက္ခသစ္စာရှင်းပါတယ်တရားလာရှင်းနေတယ်ရှင်းနေပါဘုရားရှင်းတယ်လို့ပြည့်တဲ့အချိန်ကစားနောက်တစ်ပတ်တဲ့ခန္ဓာမျိုးရခြင်းတရားလာရတယ်ပါခန္ဓာရတဲ့ပုဂ္ဂိုလ်ကိုသူကိုနာတယ်လွဲ့တယ်မှန်ပါဘုရားနေ့စဉ်တကွာရှင်းနေတရားနဲ့နေရတာပေါ့မှန်ပါရှင်းတယ်လို့ပြည့်တဲ့ပုဂ္ဂိုလ်30တုံးမှထွက်သွားကြပြီပဲကြားလာမှန်ပါဘုရားဘုလူများထွက်တယ်လဲလို့ပြန်ပြီးတော့ထောက်ထားပြပေါ့လိုဘူးလားဘုရားဂင်္ဂာမြင့်မှာရှိတဲ့တဲလုံးနဲ့အမြတ်နော်မှန်ပါတဲတပွက်ဘုရားတဆူပေါ့မှန်ပါတဲတပွက်ဘုရားတဆူနော်မှန်ပါတဆူတော့ဘုရားမ24တင်ချင်းနဲ့ကုဒီ60ဘိုးချစ်တဲ့တင်းကြွတန်းဝင်လည်းမဟုတ်ဘူးလားမှန်ပါဘုရားအဲ့ဒါဘုရားဂင်္ဂာမြင့်နဲ့တဲလုံးနဲ့အမြတ်ပွင့်သွားတာဒီမနေဘူးနော်မှန်ပါကြွတန်းဝင်လာတယ်မနေဘူးနော်မှန်ပါအဲ့တော့ကြွတဲ့တန်းအခုတရားနာပြစ်တတ်တယ်အဲ့ဒီဒါမှပါရလားမပါပါဘူးဗျာပါဘူးနော်မှန်ပါပြန်ပါများနေတာလည်းတော့မေးဖို့မကောင်းလားမှန်ပါရဲ့မရဲမှကွယ်မှန်ပါပြန်လာတဲ့ပုဂ္ဂိုလ်တွေမရဲမှနေတာမှန်ပါမရဲရောကဘုရားဆွေဆွေနဲ့ချွေလွှဲတာမဖြစ်ရှားဘူးလားဖြစ်ရှားပါတယ်ဘလို့များထင်ရှားတယ်လေကြားလားမှန်ပါဗျာအဲကြွတဲ့မလို့ပြီးတဲ့ပုဂ္ဂိုလ်တွေလောကကောင်းမှလွန်တော့တော့တာမှန်ပါအဲ့လိုစိတ်စိတ်ပေါ်မကောင်းလားမှန်ပါဗျာရှင်သာတိပုဂ္ဂိုလ်တွေသူတို့ရှိတယ်မြည်ပါအောင်လို့တစ်စိတ်ပါအလိုမရှိဘူးနော်မှန်ပါဗျာအဲပြည့်တဲ့မင်းသားရဲ့
တဲ့ဒီထိနေဆွန့်ပြီးတော့မသွားဘူးလားသွားပါဗျာတဲ့ဒီထိနေကိုဆွန့်တာကောင်းလို့လားမကောင်းဘူးမကောင်းပါဘူးကောင်းလို့ပုံပြတော့လူချင်းသားတဲ့ဒီထိနေကိုကြားရတာမှန်ပါဘူးပုံချင်းနေနဲ့ကောင်းတာကိုကွာမှန်ပါအကျိုးအနေနဲ့ကောင်းရတာမကောင်းပါဘူးမကောင်းလို့ဆွန့်သွားတာမှန်ပါအဲ့ဒီအတိညာကိုရေးရအောင်ယူဖို့မလိုဘူးလားမှန်ပါဗျာအဲ့ဒါနှုံးသွင်းပါလို့ပြမှုရဖြစ်တာပေါ့မှန်ပါအဲမေကနိယောတာပေါ့မှန်ပါမေကနိယောတာလို့စွန့်သွားနေတာမှန်ပါအဲစွန့်သွားတဲ့အခါအဲ့ဒါဒီဒေသအရှင်နေမာဒီမှာပါတယ်နော်မှန်ပါတောထုတ်ခိုင်းနေမှာလေမှန်ပါအထုတ်ဒီပါလို့လည်းမမြင်ဘူးပေါ့ဘုန်းကြီးရောက်ပါမှန်ပါဒီဆွေတဲ့ဒါလည်းမမြင်ကြရတယ်မှန်ပါတက်တက်ခေါ်လို့လာပါလားကွမှန်ပါအမြင်ဘူးခင်ဘူးလည်းမပါဘူးပါလားဟဲ့ပါဘူးပါဘူးမဖြစ်လို့ကြရတာမှန်ပါအဲ့ဒါလို့ထွက်သွားတာလွက်လွက်ကျွတ်ကျဲနော်ဘုန်းကြီးတော့တော့ကအကျွေးနဲ့အကျွေးနဲ့တွူးတွူးတွဲလည်းမျိုးလိုများလားဟာလားဟေးလေးကတမျိုးဟိုကတမျိုးတခုတကယ်ချက်တာကတမျိုးကြားလားဆရာတော့ကတော့တမျိုးကိုလိုတွဲလို့နေပေါ့ကွာတမှုရရကိုပါပါနေတာကဲဟိုကအဲ့လိုကျွဲသွားတာပေါ့ကြားလားခန္ဓာအကျိုးပြည့်ကိုကြည့်နော်ဆရာတဲ့ထဲမှာဆုံးအောင်တပါပါမှာပါပါဘူးနော်ဆရာတဲ့ထဲမှာပါရင်ဝက်တဲ့ထဲမှာကပါပါချက်တော်ရောက်သိချာကြည့်ကွယ်အဲ့ဒီခန္ဓာဖက်ကိုဖြည့်လို့လွက်နေတာဗျာမှန်ပါစိတ်ဘမကောင်းလားခန္ဓာရှိကိုသွားကြည့်တာနော်မှန်ပါခန္ဓာရတဲ့ပုဂ္ဂိုလ်ဘုရားကိုအရှူရှူဟောတာတခုမကောင်းဘူးလို့မဟုတ်ဘူးလားဟောပါဗျာကောင်းရင်ကုန်းဆိုင်တော့ထွက်ပါမယ်ထွက်ပါဘူးမကောင်းလို့ထွက်သွားတာမှန်ပါပြီးတဲ့အချိန်ပြေတော့တာမှန်ပါပြီးပဲဆက်ပါလေးပါကုသမေတ္တကနာတော့မဟုတ်ဘူးလားဟောပါဗျာအဲ့လိုလိုတာနော်မှန်ပါအဲ့လိုစဉ်းစားမှန်ပါအဲ့တော့ကုရုကောင်းနဲ့လောကဓာတ်နဲ့ပတ်တော့တက်တယ်ခါကြတော့ကိုယ်အယုအယုဒ္ဒနဲ့ဒါပြောခံရတာပေါ့မှန်ပါဗျာမဟုတ်တော့ခင်အပြောခံရတာနော်မှန်ပါအဲ့ဒါတော့အပြောခံတာကိုပြောတာမဟုတ်ဘူးလို့စိတ်မဆိုးဘူးမမကဲမဟုတ်တာပြောတာစိတ်မဆိုးဘူးမမဟုတ်တာပြောတာလည်းမှန်တာလည်းစိတ်ဆိုးရမလို့ဘူးလေမမမှန်တယ်တဲ့ဒီပြောတာမမစိတ်ဆိုးရလို့သိရတယ်မတော်ပါဘူးမဟုတ်တာပြောတော့ဟုတ်ပါမဟုတ်ကဲစိတ်ဆိုးရမလို့ဘူးလေမမကဲဖေဖေကလာလာလွဲ့မနေဘူးလားလွဲ့ပါတယ်အဲ့ဒါလိုတာမမအဲ့ဒါအပြညာနဲ့ဝิญဉ်ထုတ်ဖို့လိုတာမမပြီးပါပဲနေတာနော်မမအဲ့ဒါလုံးရချစ်ဒီကွကြာမမအဲ့နာယူရစီနော်မမကြာစေခန္ဓာကဖြစ်ဖြစ်ပါသစ္စာနဲ့ဒုက္ခသစ္စာပါဗျာပြီးတာကမေတ္တာသစ္စာပါဗျာဤတာကအမှုရာသစ္စာပါဗျာနောက်ခန္ဓာမလားဤတာသစ္စာပါဗျာသစ္စာတော့အကွက်ဖယ်နဲ့ကွက်ရှိမေဝိသစ္စာပါဗျာဒါကွက်နဲ့ဖယ်နဲ့ပေါ့ဟာပါဗျာငါလေးလီတက်တယ်ဤရှိသွေဘောအလေတိမတိရေအတိတတရားမလေတောင်းပြီဣမာယဣမာယဓမ္မာနုဓမ္မာနုဓမ္မာပရိပတ္တိယဓမ္မာပရိပတ္တိယသီလဂုတ်တရာတရားသီလဂုတ်တရာတရားဘုပါအားလျော်သောဘုပါအားလျော်သောသင်္ဝပရိပတ်ဖြင့်သင်္ဝပရိပတ်ဖြင့်ဘုဒ္ဓံမြတ်စွာဘုရားကိုဘုဒ္ဓံမြတ်စွာဘုရားကိုဥစေမိဥစေမိဒုက္ခသစ္စာပြီးတဲ့ဉာဏ်ဖြင့်ဒုက္ခသစ္စာပြီးတဲ့ဉာဏ်ဖြင့်ဘုဇောဝါဤအရှင်ဘုရားသီလာနယာသီလာယဓမ္မာနုဓမ္မာနုဓမ္မပရိပတ္တိယဓမ္မာပရိပတ္တိယသီလောကုတ္တရာတရားသီလောကုတ္တရာတရားဥပအားလျော်သောဥပအားလျော်သောကျင်ဝပရိပတ်ဖြင့်ကျင်ဝပရိပတ်ဖြင့်ဓမ္မံတရားတော်မြတ်ကိုဓမ္မံတရားတော်မြတ်ကိုဥစေမိဥစေမိဒုက္ခသစ္စာတိရဉဏ်ဖြင့်ဒုက္ခသစ္စာတိရဉဏ်ဖြင့်ဥသောဘာဤအရှင်ဘုရားဥသောဘာဤသီလာယသီလာယဓမ္မာနုဓမ္မာနုဓမ္မပရိပတ္တိယဓမ္မာပရိပတ္တိယသီလောကုတ္တရာတရားသီလောကုတ္တရာတရားဘုပ္ပအာရယောသောဘုပ္ပအာရယောသောဓမ္မပရိပတ္တိယသီလောကုတ္တရာတရားခံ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 သံဃာတော်အရှင်မြတ်ကိုသံဃာတော်အရှင်မြတ်ကိုဥစေမိဥစေမိဒုက္ခသစ္စာတိရဉဏ်ဖြင့်ဒုက္ခသစ္စာတိရဉဏ်ဖြင့်ဘုဇောဘာဤအရှင်ဘုရားဘုရားဤဘုရားဤကဲ့သို့ဤကဲ့သို့ကုလုံးအပ်သောကုလုံးအပ်သောဒါနကုသိုလ်ဒါနကုသိုလ်သီလကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဘာဝနာကုသိုလ်ဒိဋ္ဌံကုသိုလ်ဒိဋ္ဌံကုသိုလ်ပါရမီကုသိုလ်ပါရမီကုသိုလ်ဝိပဿနာဝိပဿနာမဟာကုသိုလ်တို့ဤမဟာကုသိုလ်တို့ဤအကျိုးအားကြောင့်အကျိုးအားကြောင့်ခန္ဓာ၅ပါးခန္ဓာ၅ပါးယုံဉာဏ်တရားတို့ဤယုံဉာဏ်တရားတို့ဤမ
phi we zwa ma phi we zwa ko nyin ya ba lo i so nyin ya ba lo i shin phya shin phya ko ku do i ko ku do i a chu wo le a chu wo le ni khen pha khen ni khen pha khen ni du shin no a la ga ni du shin no a la ga namatika namatika andra ma sa yi namatika ဤခင်ဖခင်ဤသူရှင်အပေါင်းတို့အားလကောင်းဤသူရှင်အပေါင်းတို့အားလကောင်းအာရိယနိစ္စအာရိယနိစ္စယာသမားတို့အားလကောင်းယာသမားတို့အားလကောင်းဤမာတံဤမာတံဣတနိစ္စဣတနိစ္စယာနာစီဝေတုယာနာစီဝေတုသွာရောက်လာကြကုန်တော့သွာရောက်လာကြကုန်တော့ယာနာပြတ်တတ်တို့အားလကောင်းယာနာပြတ်တတ်တို့အားလကောင်း ရမမင်းတို့အားလကောင်းမာနေပါလားဘူဇောင်းနဲ့ဘူဇောင်းနဲ့အင်းဆောင်နဲ့အင်းဆောင်နဲ့ကြောင်းဆောင်နဲ့ကြောင်းဆောင်နဲ့ဘူဇောင်းနဲ့မာယုံဆောင်နဲ့မာယုံဆောင်နဲ့ဘုံမစိုးနဲ့ဘုံမစိုးနဲ့ယုတ်ခဲစိုးနဲ့ယုတ်ခဲစိုးနဲ့အာကာသစိုးနဲ့အာကာသစိုးနဲ့ကောင်းဆောင်နဲ့ကောင်းဆောင်နဲ့ ဘာသာနာတော်ဆောင်နဲ့ဘာသာတော်ဆောင်နဲ့အတုလောကပါဠိအတုလောကပါဠိနာမည်ကြီးမှစ၍နာမည်ကြီးမှစ၍ဘုံဆက်တဘုံဘုံဆက်တဘုံရင်လေးကြကုန်သောရင်လေးကြကုန်သောဝေနေယဝေနေယသူခိတာသူခိတာလောကိတာလောကိတာတတဝအပေါင်းတို့အားတတဝအပေါင်းတို့အားဘာဒီယာမဘာဒီယာမ အမြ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 အ
ည်